ကျွန်တော်လူမှုမြင့်ပါခင်ဗျာဟုတ်ဟုတ်ကဲ့ဒီနေ့လူမြောက်ခြင်းပေါ်ကိုယ့်ရဲ့အမှတ်တရစကားပြောပြပါခင်ဗျာငါကဘယ်ရလဲမသိဘူးကျွန်တော်ဘာမှမပြီးသေးရပါအားမပြီးသေးရဟုတ်ကဲ့ကျွန်တော်အမှုကြီးတော့ဥစားအပြည့်ဝတော့မယုံကြည်သေးဘူးဘာဖြစ်လဲဆိုကျွန်တော်တို့ဥစားရေဘော်ကြီးကြံနေတဲ့ရဟုတ်ကဲ့အခုကပို့ပြီးတော့ခံမြင်တာဘာဖြစ်လဲဆိုကျွန်တော်တို့ဒီမိုကရေစီအတွက်ကိုဖြတ
ပုံမှန်လည်းကြားခဲ့ဘယ်နှစ်နေခဲ့ရလဲခင်ဗျာကျွန်တော်29နှစ်ပါ9 9 18တက်ပုံနေ20ပုံနေ18 73တက်နေကျွန်တော်ဟုတ်ကဲ့ဟိုဥစားထောင်ထဲမှာနေသားဘယ်နှစ်နေခဲ့ရလဲခင်ဗျာ73နှစ်ဟုတ်ကဲ့ခင်ဗျာဟုတ်ဒီဟိုထပ်မှန်ပြီးတော့ကိုအထက်ထဲမှာကြံခဲ့တဲ့လူတွေပေါ့ကိုရဲ့ခံစားချက်လေးနေပြောပြပါဦးခင်ဗျာကျွန်တော်ကတော့တို့တို့လွတ်မြောက်ဖို့အတွက်ကျွန်တော်ဘယ်လိုဆိုတက်နိုင်တဲ့ဘက်ကနေပေါ့နော်အဲလုံပြီးတော့ကျွန်တော်လည်းစူးစမ်းရတဲ့အချိန်မှာတခဏတခဏလေးဝင်ပါကျင်တာပေါ့နော်အဲ့တော့တို့တို့လွတ်မြောက်ဖို့အတွက်တော့လုပ်အောင်ပါ